ဇလန်ရကောအဲကိုပါဝင်ရမယ့် character ရောဟိုပေါ့ရင်ခုန်ကျင်လာလေရင်ခုန်ပြီးတော့ကိုဟိုကိုလည်းကြိုက်စီချင်တာကိုကြိုက်မှာပဲပြည်သက်ကိုပြဆူစီတော့အဲအဲ့လိုဟာမျိုးတွေပဲယူပေးတာပဲအဲ့ဒီစိတ်ကောများနေစားပြမယ်ကြားလာပြီးအစိတ်ကပြည့်နေတာမလွဲတာလို့အဲ့လိုပြည့်နေတာငါတို့ကရိုက်ခဲ့တယ်ဆိုတာဘယ်လိုကောင်းလဲပြည်သက်ကိုလည်းများများလေးကြီးရပါစေငါမျက်နှာကျွန်တော်မျက်နှာလေးလည်းပြည်သက်ကိုများများလေးမြင်ပါစေဆိုရဲဆန္ဒနဲ့ရိုက်ခဲ့တာဟုတ်ခုနောက်ပိုင်းကတော့ဟိုအကြီးအတွက်များလာရဲ့အချိန်မှာကိုမကြိုက်လေပြည်သက်ကြည့်နေရပါလားဆိုစိတ်ကြီးကပါလာရအဲ့ဒါကြီးစိတ်မကောင်းကိုယ်တိုင်မကြိုက်ဘဲနဲ့ပြည်သက်ကိုဘာလို့ပြေးကြည့်မှာလဲနော်အဲအဲ့လိုဟာမျိုးတွေပါပါသွားတယ်လေပါပါသွားတဲ့တော့အကြီးအတွက်များတဲ့အချိန်မှာပါသွားတာဟုတ်အဲ့တော့ကိုကြိုက်မှာပဲပြည်သက်ကိုပြေးကြည့်ချင်တော့တာအဲ့တော့ကိုကြိုက်အောင်အရင်လုပ်တယ်ကိုနှစ်သက်တဲ့သဘောကျတယ်ကိုရင်ခုန်တယ်ဆိုတော့ဇမျိုး character မျိုးမှာပြည်သက်ကိုပြေးကြည့်ချင်တော့အဲ့လိုဖြစ်သွားတာရှိရပေါ့အများကြီးပဲဇလန်းတွေကတော့အဲ့လိုစဉ်းစားထားတာတွေအများကြီးပဲကိုကျွန်တော်အမှုညာသမားဖြစ်တဲ့အတွက်ကြောင့်ဟိုဘယ်လိုခေါ်မလဲ market buy ဆိုင်အောင်တိတ်မစဉ်းစားမိဘူးပေါ့နော်အဲ့ဘက်တော့အားနေတာပေါ့ပြည်သက်တွေဘာများလို့ကြိုက်တယ်လဲဘယ်လိုအနေထားမျိုးနဲ့ဘယ်လိုဇလန်းမျိုးစားဒီအချိန်မှာရုပ်တင်လိုက်ရင်ဘယ်လိုအခမ်းမရမလဲတော့ကိုကျွန်တော်ခေါင်းထဲမှာတော့မစဉ်းစားမိဘူးပေါ့အဓိကစဉ်းစားတော့အမှုပညာဘယ်လိုဇလန်းကဘယ်လိုလေးစတတ်မလဲပြည်သက်ကိုဘယ်လိုမျိုးဇညွန်းပိုင်းဆိုင်ရာလက်ွက်လေးပါမလဲကာရီတာပိုင်းဆိုင်ရာအထူးပြုလုပ်ချက်လေးပါမလဲဒါမျိုးတွေစဉ်းစားတာကိုကျွန်တော်အဲ့တော့အဲ့လိုမျိုးဆက်တွေအများကြီးပဲမင်းသားရှားတော့မဟုတ်ဘူးပေါ့နော်ကိုကျတော့တရုတ်ဆောင်လို့ပဲအားလုံးရတယ်ဇက်ကားတကားပေါ့ရုပ်ရှင်နဲ့အနေနဲ့ပြောဇက်ကားတကားထဲမှာ main road နဲ့ supporting road တော့ကွာတာပေါ့နော်ဒါပေမဲ့ဇက်ကားတကားထဲမှာဒီဇက်ကားကြီးကိုပုံပေါ်ကိုအခန်းကဏ္ဍကနေကိုဝင်ပြီးတော့ပန့်ပိုးနေကြရတယ်ပေါ့ကိုကျတော့အဲ့တော့အားလုံးတရုတ်ဆောင်ပေါ့နော်တရုတ်ဆောင်ရှားတာဇက်ကားကိုဇက်ကားတကားရဲ့ပုံဖော်မှုမှာတောင်တနေရကနေပြီးတော့ကိုပါဝင်နိုင်တဲ့တင်းပြချက်ပြည့်ပိစနိုင်တယ်တိူဆောင်ရှားတာတိူဆောင်ရှားရလို့မြင်တယ်မင်းသားရှားတယ်လို့ပေါ့တိူဆောင်ရှားတာပေါ့အဲ့လိုအထီးဟိုဂျန်တာပေါ့အထီးမှခွဲရတယ်တော့အဖို့ရှားတာပေါ့တိူဆောင်အဖို့ရှားတာဒါဟိုတင်းနဲ့တက်ပေါင်းနှစ်လို့မျိုး theory နဲ့သင်လို့ရတဲ့ပညာရဲ့တစ်ခုမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်အဓိကတော့ဒီကိုရဲ့စိတ်ထဲမှာအမှုပညာဆိုတဲ့ဟာကြီးကိုမျက်နှိုးနေဖို့လိုတယ်မျက်နှိုးမှာကိုကဒါကိုတန်ဖိုးထားမှာအရင်ဆုံးမျက်နှိုးပါရနိုးမှုရဲ့အနောက်မှာတံပိုးထောင်းကိုလေးစားမှုတွေကပ်ပါလာလိမ့်မယ်အဲ့တော့လေ့လာပါပြီးရင်သင်ယူပါစီးဘူးပါပေါ့နော်အဲ့ဒါမျိုးလေးပေါ့ကိုယ်တိုင်လည်းဖန်တီးပါဖန်တီးနေခြင်း